လုံးမင်္ဂလာပါခင်ဗျာဒီဒီလိမ့်ရှယ်တစ်လုံးပိုင်းမှာနော်တော့ဆိုင်လေးနဲ့ဒီနေ့ကကျွန်တော်ပြီးခဲ့တဲ့အပြင်ပုံကြောင်းမျိုးတော့ပြီးခဲ့တဲ့ဖုန်းနှစ်ဆိုတဲ့လိမ့်ရှယ်တစ်လုံးပိုင်းလေးနဲ့လို့ရှိတော့အားလုံးလည်းအစီအစဉ်ကြရလားဒီပဲမေးချင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ပြီးခဲ့တဲ့တော့ဆိုင်လေးကလည်းပဲအခုလိုမျိုးဖြစ်ပြီးနေလေးပေါ့နော်နှစ်ဖုန်းလိမ့်ရှယ်တစ်လုံးပိုင်းပြီးခဲ့တာကိုနှစ်ဖုန်းနေရာနေမှာပေါ့နော်ဒီနေ့ချိန်မှာဆိုရင်နှစ်ငါဆိုပြီးတော့ထွက်သွားတာဖြစ်တဲ့အတွက်ကြောင့်လည်းနှစ်တစ်လုံးပိုင်းကိုမိသွားတယ်အဲ့ဒီတော့ကျွန်တော်မရှိများအားလုံးလည်းပဲကျွန်တော်ရဲ့ဒီခဏလေးတွေကိုကစားကြမယ်အသုံးပြုကြမယ်ဆိုရင်တော့အားလုံးရရှိကြမယ်ပေါက်ကြမယ်ဆိုတာလေးကိုတော့ကျွန်တော်အနေနဲ့ထင်မြင်ယူဆမိပါတယ်ခင်ဗျာအဲ့တော့အင်္ဂါနောက်ထပ်ဘယ်စာသားလေးတွေအတွက်ရရှိထားတဲ့ link share တစ်လုံးပိုင်းနဲ့မေယောကပြီးကျွန်တော်ထပ်ပြီးတော့ပြပြပေးလိုက်ပါတယ်တင်ပေးလိုက်ပါတယ်ခင်ဗျာစာသားလေးတွေတော့မှလည်းမရှိလို့ဘာတစ်လုံးပိုင်းလေးနဲ့ဒီတော့ကစားရမယ်ဆိုတာလေးကိုကျွန်တော်ရဲ့ဒီဗီဒီယိုလေးထဲမှာအားလုံးပဲကြည့်ရှုထားလို့ရပါတယ်ခင်ဗျာအဲ့တော့ရရှိထားတဲ့ link share တစ်လုံးပိုင်းလေးကတော့369ဒီသုံးလုံးပေါင်းခြင်းမှာပေါင်းတဲ့အခါမှာဆိုရင်8ပါဝါပြီး3မျိုးပေါ့နော်83ဆိုတဲ့တစ်လုံးပိုင်းလေးရတယ်ရထားတဲ့တစ်လုံးပိုင်းတိုင်းနဲ့83ကိုနောက်ထပ်သူ့ရဲ့ထောက်ကမဲ့ပြီးမှထွက်လာခဲ့တာဖြစ်ပြီးတော့83တစ်ခွက်မှန်ခဲ့ပါတယ်309ခွန်ပေါင်းတဲ့အခါမှာဆိုရင်လည်း6ပါဝါပြီး1နဲ့61တစ်လုံးပိုင်းပြီးခဲ့တယ်နှစ်တစ်ကိုခွက်ထားဖြစ်တဲ့အတွက်ကြောင့်မို့လို့ဒီတစ်လုံးပိုင်းစမှန်ခဲ့ပါတယ်ခင်ဗျာပြီးရင်499ပေါင်းတဲ့အခါမှာဆိုရင်လည်း8နှစ်ပေါ့နော် sorry ပါနှစ်ပါပါဒီခွန်နဲ့နှစ်ခွန်တစ်လုံးရှယ်ပြီးလည်းပဲခွန်လေးဆိုတဲ့အခါကျတော့ခွန်တစ်လုံးရှယ်စမှန်ပါတယ်ခင်ဗျာပြီးကျွန်တော်ဒီဘက် channel တက်ဆက်ထဲဆက်သွားထားတာဒီကတော့831လို့ပေါင်းပါတယ်ပေါင်းတဲ့အခါမှာဆိုရင်နှစ်ခွန်ဆိုတဲ့တစ်လုံးရှယ်မျိုးကိုခွန်9လို့ခတ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ခွန်တစ်လုံးရှယ်စမှန်တယ်309ပေါင်းတဲ့အခါမှာဆိုရင်လည်း49 main ရှယ်တစ်လုံးကလည်းပဲ41လို့ခတ်တာဖြစ်တဲ့အတွက်ကြောင့်မို့လို့4တစ်လုံးရှယ်စဝင်ခဲ့ပါတယ်ခင်ဗျာပြီးရင်နောက်ထပ်တစ်ပင်ပြီး6နှစ်8လို့ပေါင်းခြင်းမှာပေါင်းတဲ့အခါမှာဆိုရင်6ပါဝါပြီး1နဲ့6ဆိုတဲ့ main share တစ်လုံးပိုင်းလေးကိုတော့ကျွန်တော်တို့ရဲ့ဒါသာပင်းတွေဖြစ်တဲ့မနက်ခင်း7နာရီ10မိနစ်အတွက်နဲ့ညနေခင်း4နာရီအတွက်မှာထည့်သွင်းကစားအသုံးပြုရမယ် main share တစ်လုံးပိုင်းလေးလို့ပြောလို့ရပါတယ်ခင်ဗျာအဲ့တော့ကျွန်တော်တက်ပြန်ပေးထားတဲ့အတိုင်းပဲကျွန်တော်ရဲ့ website လေးတွေမှန်စွာလေးကိုလည်းကျွန်တော်ရဲ့ channel လေးမှာကြည့်ရှုနေတဲ့မိတ်ဆွေတွေအားလုံးလည်းပဲပေါ့နော်သိရှိကြပြီးဖြစ်မှာပါခင်ဗျာဒီအတွက်ကြောင့်ပေါ့နော်ကျွန်တော်ရဲ့ website အသွားလာလေးပေါ်မူတည်ပြီးတော့အကြိုက်တွေလည်းကြိုက်နေတဲ့တက်ကြတယ်ဆိုရင်လည်းဒီလိုမျိုးဆိုအားလုံးကဒီသုံးကစားအသုံးပြုလို့လည်းရပါတယ်အကြိုက်အကြိုက်မတူဆိုရင်ကစားပဲယူလို့ရပါတယ်ခင်ဗျာကျွန်တော်အနေနဲ့အားလုံးပေါ်မှာစမ်းသပ်ထားခြင်းကစားပါမယ်လို့ဆိုလိုထားခြင်းမရှိပါဘူးခင်ဗျာအားလုံးလည်းမိမိအကြိုက်နဲ့ထပ်တူကြမှာဒါပြီးရွေးချယ်ယူသုံးကစားစီခြင်းပါတယ်ကျွန်တော်လည်း website လေးတွေကိုဆွဲပြပေးတာဖြစ်တဲ့အတွက်ကြောင့်မိတ်ဆွေများအားလုံးလည်းပဲကစားဖို့မကစားဖို့ကိုလည်းကိုယ်တိုင်စိတ်ကြိုက်ဆုံးဖြတ်နိုင်နေတယ်လို့လည်းအပြည့်အဝယုံကြည်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်မျိုးစင်များအားလုံးပဲကျွန်တော်တင်ပေးထားတဲ့ link share တစ်လုံးပိုင်းနဲ့ပေါ့နော် main ကွယ်လေးကိုကစားကြည့်လို့ပဲဖြစ်ဖြစ်အခြားသော main တွေရရှိထားတဲ့ main တွေကိုမဆိုပါခင်ဗျာတက်တဲ့ကနေတို့အားပေးဖို့ commission ရောင်းများပြန်ပြီးတော့တင်ဖို့အတွက်ဆိုနေတယ်ကျွန်တော်ရဲ့ Viber Telegram ဖုန်းနံပါတ်ရှိပါတယ်ကျွန်တော်ရဲ့ Viber ဖုန်းနံပါတ် Telegram ဖုန်းနံပါတ်ကတော့399896229ပဲဖြစ်ပါတယ်ခင်ဗျာယုံကြည်မှုစိတ်ချမှုအပြည့်အဝနဲ့သက်တွေကနေတို့အားပေးလို့ရပါတယ်ခင်ဗျာဟိုအရင်အလောက်စားလုံးလာကြတဲ့ကယနေ့အချိန်ခါလာထိတပါးသူရဲ့ငွေကြေးပိုက်ဆံကိုလည်းအတွဲလုံးစားပြုလုပ်ခဲ့တာမျိုးမရှိခဲ့ဘူးငွေကြေးပိုင်းအရောစားပိုင်းနဲ့ပတ်သက်လို့နာမည်ပြမရှိမှန်မှန်ကန်ကန်နဲ့ရည်တည်လောက်ကန်လုပ်ဆောင်လာခဲ့တဲ့သူပြောဖြစ်ပါတယ်ဒီအတွက်ကြောင့်စိတ်ချရည်ကြည်စွာဖြင့်ဒီကနေ့မှာထူတော်နဲ့ကော်မရှင်များပြန်ပြီးတော့တင်တော်မယ်ဆိုရင်လည်းယုံကြည်မှုစိတ်ချမှုပြေဝထားပြီးတော့ဆက်သွယ်ကနေတို့အားပေးနိုင်ပါတယ်ခင်ဗျာအရောစားကတော့80စာအပြည့်အဝနဲ့ပြန်ရောပေးပါလေဒါအပြင်ကျွန်တော်ဒီမှာလည်းကနေတို့အားပေးတဲ့ဒီလိုဆိုအားလုံးကိုလည်းပဲမိမိတို့ချင်းအနည်းဆုံးရောင်းအားပြီးခွဲထောင်ချက်ဖို့စတဲ့ရှိတာနဲ့ကော်မရှင်900ကျော်နဲ့စပြီးတော့ရရှိမှာဖြစ်ပြီးတော့ဘိုးချင်းများများလို့ရောင်းအားလေးတက်ပြီးအလျော်လေးပဲရရှိသွားမယ်ကော်မရှင်နှုတ်သားလေးတွေကလည်းအမြင့်ဆုံး15%ထိလည်းပဲတိုးမြင့်ပြီးတော့ရရှိပိုင်ဆိုင်သွားမယ်အထူးခွင့်ရေးအကျိုးခံစား권တွေလည်းပဲအပြည့်အဝပြုလုပ်လုပ်ဆောင်ပေးထားတာဖြစ်တဲ့အတွက်ကြောင့်အလုံးစုံမိတ်ဆွေများအနေနဲ့ပေါ့နော်ကျွန်တော်ဒီကိုလာရောက်ကနေတို့အားပေးမယ်ဆိုရင်မိမိကထိုးသားပဲဖြစ်ဖြစ်ကော်မရှင်ရောင်းပြန်တင်မဲ့သူပဲဖြစ်ဖြစ်အလုံးကကော်မရှင်လေးတွေကိုရရှိပိုင်ဆိုင်နိုင်တဲ့အထူးခွင့်ရေးအကျိုးခံစား권တွေအထူးရရှိပိုင်ဆိုင်နိုင်မှာဖြစ်ပါတယ်ခင်ဗျာဒီလိုကြောင့်ကျွန်တော်ဒီမှာလေရေးစာသားလေးကိုအတန်းနဲ့ပါဒေချာလေးကိုပြဖော်ပြပေးထားတယ်ကျွန်တော်ရဲ့ Viber ဖုန်းနံပါတ် Telegram ဖုန်းနံပါတ်ကိုဒါပဲဒေချာလေးမမရင်းစေပဲတိုင်းနေဆက်သွယ်ဖို့ဒါလေးသူအဓိကလိုအပ်ခြင်းဖြစ်ပါတယ်ဝေစီအားလုံးကိုပြောပြပေးပါတယ်အဲ့တော့နောက်ထပ်ရရှိထားတဲ့ပရိလိုင်းအနေနဲ့ကတော့ဒီနေ့တော့ကစားရမယ့်ပရိလိုင်းကြီးပေါ့နော်အဲ့ဒါလေးကတော့ဒီမှာရှိနေတဲ့6ပါးပါးဒီ1နဲ့61ဆိုတဲ့ပရိလိုင်းကြီးပါအဲ့တော့ရထားတဲ့ပရိအတိုင်းပဲခုံလေးလိုထွက်ထားတာဖြစ်တဲ့အတွက်ကြောင့်ပရိလိုင်းဒီတစ်ပိတ်ဝင်နဲ့မိတ်ရှယ်တစ်လုံးပိုင်းနဲ့ခုံတစ်လုံးရှယ်ပိုင်းဝင်လာခဲ့တာဖြစ်ပြီးတော့ခုံလေးတစ်ခွက်မှန်ပါတယ်ခင်ဗျာဒီနောက်ထပ်ဒီဘက်ချက်ရဲ့တစ်ပင်3ခုံလို့ပေါင်းတဲ့ခါမှာဆိုရင်16ဆိုတဲ့ဒီပရိလိုင်းကလည်းပဲ
ခွန်ကိုလိုထပ်တာဖြစ်တဲ့အတွက်ကြောင့်ဗရိတ်တိုင်းဒီ6ဘိတ်ဝင်နဲ့မိန်းရှယ်တစ်လုံးပိုင်းပြီးခွန်တစ်လုံးရှယ်ပိုင်းလေးနဲ့ခွန်ကိုတစ်ခွက်လေးဆိုပြီးတော့မှန်ခဲ့ပေးတယ်ပြီး8နှစ်5ပေါင်းတဲ့အခါမှာတော့9300ဆိုတဲ့ဗရိတ်တိုင်းဝင်နေကြအဲ့တော့ဝင်းထားတဲ့ဗရိတ်တိုင်းအတိုင်းလေး4ဘိတ်လိုထပ်တာဖြစ်တဲ့အတွက်ကြောင့်ဒီ5ဘိတ်ဝိုင်းချင်းပြီး၄တစ်လုံးမိန်းရှယ်တစ်လုံးပိုင်းပြီး၄တစ်လုံးဝိုင်းရှယ်တစ်လုံးပိုင်းနဲ့ဆိုပြီးတော့၄ဖြစ်တစ်ခွက်ဒီလိုလေးတွေမှန်ခဲ့ခြင်းသိလာခဲ့ခြင်းလေးတွေပါခင်ဗျာအဲ့တော့ကျွန်တော်ကစားရမယ့်ဒီကြာတာပေးလေးဖြစ်တယ်ပေါ့နော်ဒီကြာတာပေးအတွက်ဗရိတ်အနေနဲ့ကတော့9နှစ်ခွန်9နှစ်5လို့ပေါင်းပါတယ်ပေါင်းတဲ့အခါမှာဆိုရင်6ပါဝါဒီ1နဲ့6တက်ဆိုတဲ့ဗရိတ်တိုင်းလေးကိုတော့ကျွန်တော်တို့ကစားရမယ့်ကြာတာပေးအတွက်ပေါ့နော်ဗရိတ်တိုင်းလေးပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ရရှိထားတဲ့ဗရိတ်တိုင်းအတိုင်းနဲ့မိန်းရှယ်တစ်လုံးပိုင်းလေးနဲ့ကျွန်တော်တွဲဖက်ပြီးတော့မိန်းခွက်လေးထုတ်ပေးထားပါတယ်60ရှိမယ်65တစ်ခွက်ရှိမယ်ဒီကို6ပြည့်ပြအောင်ဆိုရင်တင်5တစ်ခွက်ရဲ့30ရဲ့ဆိုပြီးတော့ဒီမိန်းရှယ်၄ခွက်လေးကျွန်တော်မှာရှိပါတယ်ခင်ဗျာအဲ့တော့မိန်းရှယ်များအားလုံးပဲကျွန်တော်ထုတ်ပေးထားတဲ့ဗရိတ်တိုင်းလေးကိုသဘောကျလို့ရှိရင်လည်းဒီမိန်း၄ခွက်လေးကိုလည်းပဲမိန်းစုတို့အားလုံးကတက်နှစ်တက်တဲ့ဆိုရင်အားလုံးဒီ3ကစားအသုံးပြုရပါတယ်မိန်းအကြိုက်၄ခွက်လေးနေရာတော့30တစ်ခွက်ကိုပြည့်ချင်ပေးထားပါတယ်ခင်ဗျာအဲ့တော့ကျွန်တော်မိန်းရှယ်များအားလုံးပဲမိမိအကြိုက်နဲ့ထပ်တူကြတယ်အကြိုက်ချင်းတူတယ်ပတ်ဆိုင်ကြီးရဲ့သဘောကျတဲ့ဆိုရင်မိတ်ဆွေများအားလုံးပဲကြာတာပြီးတော့လည်းဒီသုံးခစားထည့်သွင်းအသုံးပြုပြီးတော့အားလုံးပဲကန်ဆိုင်ကြည့်နိုင်ပါပြီခင်ဗျာအဲ့တော့ကျွန်တော်မိတ်ဆွေများအားလုံးပဲကျွန်တော်တက်ဆိုင်ကြီးနဲ့အတူပောက်ကွက်လေးရရှိကြပါစေအားလုံးအဆင်ပြေတန်ခေါင်းကြပါစေခင်ဗျာအဲ့တော့ကျွန်တော်ဒီကနေ့တင်ပေးထားတဲ့ကျွန်တော်တက်ဆိုင်ကရရှိထားတဲ့ဒီကဏ္ဍလေးတွေကိုထိုးချင်လို့ပဲဖြစ်ပါအခြားသောမိတ်ဆွေတို့ချမ်းမြေတက်တဲ့ညီတိကဏ္ဍကိုမဆိုပါခင်ဗျာဆက်တဲ့ကဏ္ဍကိုအားပေးမယ်ကော်မရှင်ရောက်များပြန်ပြီးတော့တင်ဖို့အတွက်ဆိုရင်လည်းကျွန်တော်ရဲ့ဘာသာဖုန်းနံပါတ်တက်တဲ့ဖုန်းနံပါတ်ကိုဒီချာလေးနဲ့တစ်ခေါက်ပြန်ပြောပြပါမယ်အဲ့တော့ဘာသာဖုန်းနံပါတ်ကိုတော့ဒီချာလေးနဲ့တစ်ခေါက်ပြန်ပြောပြပါမယ်399899 68229ပါခင်ဗျာပိုက်ပါခနဲ့ဆက်တဲ့ကဏ္ဍကိုအားပေးလို့ရပါတယ်Telegram ကလည်းဆက်တဲ့ကဏ္ဍကိုအားပေးလို့ရပါတယ်ခင်ဗျာပိတ်ချိန်လေးကတော့မနက်ခင်းမှာဆိုရင်7:50ပါညနေခင်းမှာဆိုရင်တော့3:55မိနစ်ထိကဏ္ဍထုတ်ချိန်လေးရရှိပါတယ်ခင်ဗျာအဲ့တော့ဆက်တဲ့အားပေးကြမိတ်ဆွေများအနေနဲ့လည်းကျွန်တော်ရခုပြပြလိုက်တဲ့ပိတ်ချိန်လေးမတိုင်းခင်မှာမိတ်ဆွေတို့တီးကလည်းမိမိထိုးခြင်းတဲ့ကဏ္ဍလေးကိုယုံကြည်မှုစိတ်ချမှုပြေဝထားပြီးတော့ဆက်တဲ့ကဏ္ဍကိုအားပေးနိုင်ပါပြီအဲ့တော့အများကြီးအရှိန်ပေါ့နော်ပြောလိုက်မယ်ဆိုရင်လည်းကြောက်ဆိုင်ကြည့်ရှုတဲ့မိတ်ဆွေများအနေနဲ့အသိအနောက်ချက်ဖြစ်ပါမှာစိုးမှာဖြစ်တဲ့အတွက်ကြောင့်မို့လို့မိမိကကော်မရှင်ရောက်များပြန်ပြီးတော့တင်ပြလို့တော့ကောင်မိမိကတိုးတင်ကဏ္ဍများတိုးတင်လို့တော့ကောင်အရောစားပိုင်းရေးကြီးပိုင်းနဲ့ပတ်သက်လို့အသေးစိတ်ကလေးများစုံစမ်းသိရှိတင်တာလေးများရှိတယ်ဆိုရင်ကျွန်တော်ဒီကာကဖုန်းနံပါတ်Telegramဖုန်းနံပါတ်မှာပဲအသေးစိတ်နိုင်အောင်စုံစမ်းကြည့်လို့ရပါတယ်အားလုံးကိုပြန်ပြပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်အားလုံးလည်းပဲအခုလာမယ့်ကြာလာပြီးအတွက်လည်းဒီလိုအားလုံးပောက်ပောက်ဖြစ်ပါစေလို့ဆုမကောင်းတောင်းပေးပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်